ီကြံရွက်ရိတ်ဆက်သည်ကြံပင်အသက်5လမှ6လအချိန်ရောက်ရှိချိန်မှာစတင်အသုံးပြုနိုင်ပါသည်ရရှိသောအကျိုးကျေးဇူးများမှာတပင်နှင့်တပင်ကြားလေကောင်းလေသာရရှိမိခင်ကြံပင်ကြီးထွားစေနိုင်ပါသည်ကြံပင်ပေါင်များအသေးထက်ပေါင်ရန်ညံဆန်စေ၍ဧကလင်ခုနှစ်တန်ခွဲထွက်ရှိနိုင်ပါသည်အချုံနှုံးကိုပုံမောထွက်ရှိစေ၍ဤဆက်အသုံးပြုခြင်းဖြင့်အရွက်ချောင်များမိထလောင်ခြင်းအပင်လဲပြိုခြင်းဘိုးမအန်ရဲ့အမျိုးမျိုးကိုကာဝယ်နိုင်ပါသည်ရိတ်သိမ်းခြင်းတွင်မိမြိုက်ခြင်းပြုလို့ရမလို့ပဲလွယ်ကူစွာရိတ်သိမ်းနိုင်ပါသည် PTO XL ဖြင့်တွဲဖက်၍အပတ်ရဲ960 RPM ပြင်ထားရှိ၍ Hydraulic Gear ဖြင့်ကြံပြင်းအနှိမ့်အမြင့်ကိုညှိ၍ရိတ်သိမ်းနိုင်ပါသည်အမြန်ရိတ်သိမ်းရန်အတွက်အနှိမ့် Gear နံပါတ်1တွင်အပတ်ရဲ 2500 RPM အသုံးပြု၍ကြံပင်စိုက်ပျိုးရေးမြောင်းအကျယ်5ပြည့်ရှိမြောင်းအတွင်းမှာလွယ်ကူစွာမောင်းနှင်ရိတ်သိမ်းနိုင်ကြောင်းပြုရှိနိုင်ပါသည်